နောင်းမှာလေနည်းနည်းကိုကအဲအဲ့အကိုကိုနည်းနည်းမှုရဲကောင်မှာလေးလှုပ်ထားတာဆိုတော့သူကနည်းနည်းမုန်းကြတယ်အဲ့အမင်းသမီးနဲ့တွဲပြန်ပြီလားသူပိုင်သူကအချင်းမကောင်းမှုပိုင်ရအဲ့လိုလေးကွန်မန့်လေးတွေတော့တွေ့ရတယ်အိုက်တင်ကိုအဲ့လိုမျိုးတွေအလှုပ်လှုပ်ရတာမျိုးတွေဘန်းလှုပ်ရတဲ့ဟာမျိုးတွေကကိုလည်းအရန်တယုတ်ဆောင်နေတယ်အဲ့ကြောင့်လို့ဒီကာရက်တာလို့လက်ခံခဲ့တာပါအဲ့လိုမျိုးဘန်းကာရက်တာရဲမှာဆိုရင်အန်တီမိုးတော့ကတော့အရန်အကြရတယ်ဒီဇာလန်ရဲမှာမူကကြတော့မိုးစုံဆဲကောင်မလေးနေရာတရုပ်ဆောင်ထားတာပါเนาะအဲကာရက်တာကတော့ဒီဟိုကို့အမေကို့အမေတေးရတာကိုဒီရောက်ကတိနဲ့တားလုပ်တဲ့သူဘလက်ဇာချီတဲ့ကာရက်တာလေးပေါ့เนาะအဲအဆုံးထိရုပ်သွားတဲ့ကာရက်တာမျိုးလေးမှာတရုပ်ဆောင်ထားပါတယ်ဟုတ်ကဲ့ဒီမှာကျတော့သူကကို့အမေတေးရဒီတားဖားနှစ်ယောက်ကြောင့်လို့သိတဲ့အချိန်မှာဒီတားဖားနှစ်ယောက်ကိုအဲချင်းကပ်ပြီးတော့မှဒီအရန်ရှိတဲ့တားဖားနှစ်ယောက်ကိုကိုကဝင်ပြီးတွေးခွဲရတယ်ပြီးနောက်ဆုံးချိန်ထိလုံးဝကိုသူတို့တတ်တဲ့နေရာမျိုးတွေမှာအစိတ်ခက်တတ်တာပဲ။နောက်ဆုံးအထိကိုဟိုတတ်တဲ့အထိကိုလောရတာပြကြနောက်ဆုံးမှာယူနည်းနည်းပေါ့နော်။ဒီကောင်မလေးကနည်းနည်းကာရီဟိုဘယ်လိုပြောမလဲစိတ်တစားနည်းနည်းဆန်သွားတဲ့ပုံစံမျိုးလေးပေါ့နော်။အဲ့လိုမျိုးလေးပြုဆောင်ထားတာပါ။အဲရှေ့မှာကျတော့ကိုကအဲ့လိုကာရိုက်တာမျိုးတွေတော့မရှိဘူး။ဒီကောင်ကတော့နည်းနည်းလေးတော့ဟိုဘယ်လိုပြောမလဲကာရိုက်တာကနည်းနည်းလေးတော့လေကိုယ့်အတွက်တောင်းဝင်ကြည့်ရပေါ့နော်။ဘာလို့လဲဆိုတော့ကျတော့ဒီလိုကာရိုက်တာမူးလောက်လာတဲ့လူပညာသက်တမ်းတစ်ချောင်းမှာကျမလုပ်ဘူးသေးဘူး။ပြောကြတော့လုံးဝလူမုန်းတဲ့ကာရိုက်တာမျိုးပေါ့နော်။ဒါပေမဲ့အကူကဒီဇက်ကိုပေးပြီးတော့ညီမလေးအဆင်ပြေမလားအဆင်မပြေဘူးဆိုလဲဇက်ကလေးကိုနည်းနည်းလေးပြန်ထည့်ပေးလို့ရတယ်ပေါ့နော်။အဲ့ဒါရတယ်ကိုမလဲနဲ့ဘာလို့ဆိုတော့တရုပ်ဆောင်တာပဲလေကိုရီးယားအကောင်းဆုံးဖန်တီးရဆိုကြတော့ပြောကြိုက်လဲကြိုက်တယ်။မူကအဲ့လိုမျိုးအိုက်တယ်အလှုပ်တွေလောရတာကြိုက်တယ်။ဘန်းကာရိုက်တာတွေလောရတာကြိုက်တယ်။အဲ့တော့ကျအဲ့ကာရိုက်တာလေးကိုပဲလက်ခံလိုက်တာပါ။အဲနည်းနည်းတော့စိတ်ပူတာပေါ့။စိတ်ပူတယ်ဆိုတော့ဒီလိုအဲ့အခုကိုကွန်တာချိုဒီထရေလာတင်တဲ့အချိန်မှာကိုပထမတဦးတနောင်းမှာလေနည်းနည်းကိုကအဲအဲ့အကိုကိုနည်းနည်းမှွေတဲ့ကောင်မလေးလှုပ်ထားတာဆိုတော့သူကနည်းနည်းမုန်းကြတယ်အဲ့အမင်းသမီးနဲ့တွဲပြန်ပြီလားသူပိုင်သူကအချင်းမကောင်းမှုပိုင်ရအဲ့လိုလေးကွန်မန့်လေးတွေတော့တွေ့ရတယ်ဒါပေမဲ့ကိုကလေဩဒါငါတရုပ်ဆောင်လို့ဒီလိုမျိုးကွန်မန့်လေးတွေရတာပဲဟိုဘာမှတော့စိတ်ထဲမှာတော့မရှိပါဘူးတခါလေတော့ဩငါအဲ့လိုမှမဟုတ်တာဆိုဒီတိုင်းပဲတွေးလိုက်ပါတယ်နည်းနည်းတော့စိတ်ပူတယ်တချို့ကြလည်းအဲ့လိုမျိုးအပြင်မှာမုန်းကြတယ်အရင်တော့ဆိုအရန်မုန်းကြတယ်လေအပြင်မှာဒီလူကျန်းနေအဲ့လိုမျိုးလူစိုးတွေတွေ့ပြီဆိုတော့အပြင်မှာလည်းအဲ့လိုပဲလာလို့ထင်ကြတာ哦ခုနောက်ပိုင်းပြိတ္တတွေကခင်မိလာပြီခင်မိလာပြီဆိုတော့ဒါအကုန်လုံးကပုံဖော်ကြတာဆိုတော့သူတို့လည်းနားလဲပါတယ်ဟုတ်နည်းနည်းတော့ခက်ခဲတယ်ပေါ့နော်ကိုလှုပ်ခူးတဲ့ character မျိုးမဟုတ်တော့ကြတော့ပြီးတော့ဒီမှာရိုက်တာကြတော့မို့လို့အရင်တော့ဆိုရင်တဆင်းပြီးတဆင်းကက်ကက်အဲ့လိုရိုက်တယ်ဒီမှာကျတော့အခုဒီ driver ကိုခင်နာကြအဲ့လိုမဟုတ်ဘူးသူကဒီဆင်းကိုအဆအဆုံးရိုက်တာဆိုတော့မို့လို့တန်ဘိုးကအဆကနေဒီအဆုံးတွေကိုချိန်ပြီးတော့မှတန်ဘိုးကိုထိန်းထားတာပေါ့နော်ตุเนี่ยดูตัดตัดเส้นเนี่ยเนี่ยเอาตัดတယ်ကြားတဲ့เนี่ยเนี่ยဒီတိုင်းပုံမှန်ဆိုเนเน่တော့စိတ်ပူမိရယ်ပေါ့เนาะဒါပေမဲ့အကောင်းဆုံးတော့ဟိုတိုးဆောင်ထားပါတယ်လိုအပ်ချက်လေးရှိရယ်ဆိုရင်လည်းနားလည်းပြပါအောင်လို့ဟုတ်ဒီမှာတော့ဟိုကတီဝါတို့ဘာတို့ကတော့မှုနဲ့မဆုံးဘူးပေါ့เนาะမှုကပထမပိုင်းမှာလည်းပါတာဆိုတော့တီဝါတို့ကနောက်ပိုင်းဆိုတော့ဒီမှာတော့အဲ့ဟိုကကိုခွန်တာချိုရယ်ပြီးတော့ကြတော့မှုရယ်မေမေလုပ်တဲ့မတ်အေဂရီရယ်ဒါပဲတွေ့ရတာပေါ့เนาะဟုတ်ကဲ့အဲ့အားချောင်းမှုလည်းလက်ခံလိုက်တာပေါ့နော်ကိုဒီတရုပ်ဆောင်ခြင်းနဲ့အလုပ်ကာရိုက်တာတွေမှာဒီကာရိုက်တာလေးလည်းပါတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီလို item ကိုအဲ့လိုမျိုးတွေအလုပ်လုပ်ရတာမျိုးတွေဘန်းလုပ်ရတဲ့ဟာမျိုးတွေကကိုလည်းအရန်တရုပ်ဆောင်ခြင်းနဲ့အားချောင်းလို့ဒီကာရိုက်တာလေးလက်ခံခဲ့တာပါအဲ့လိုမျိုးဘန်းကာရိုက်တာတွေမှာဆိုရင် anti mo ကတော့အရန်အကြရတယ် anti mo ဆိုရင်အိုးတော့မှလေဟိုကဘာလဲမငိမ့်သောမီးလို့ဘာလို့ဆိုရင်အရန်ကောင်းတယ်အရန်လည်းသဘောကျတယ်သူတို့ဆိုအရန်မိုက်တယ်မျက်လုံးတွေပါကစားတာအစအပေါ်မှန်ချင်းရတော့သူအေးလေးပဲဒါပေမဲ့ဒီနောက်ပိုင်းမှာလေအဲ့မှာအမန်နန္ဒာလိုင်းနဲ့လေအိုက်ကားထဲမှာဆိုနောက်ပိုင်းမှာသူလုံးဝအခန်းအောင်ပြီးစိတ်တစားဖြစ်သွားတဲ့ပုံစံမျိုးတွေအဲ့ကာရိုက်တာလေးကိုကသဘောကျတယ်အန်ဒီမိုးတို့နောက်တစ်ခါမိုင်းဆိုးပါအများကြီးပါပဲဟိုကိုယ့်ရဲ့ senior တွေကိုကိုလေးလာပြီးတော့မှအကောင်းဆုံးတော့ကြိုးစားထားပါတယ်ဟုတ်အဲဟုတ်အဲ့လိုလည်းပြောလို့ရပါတယ်ကိုယ့်အတွက်ဘာပဲပြောအနုပညာလေးကျန်တယ်ပေါ့နော်ကိုဘယ်လိုပြောရမလဲဒီကာရိုက်တာလေးကိုမလုပ်ဘူးတာလေးကိုလုပ်ခွင့်ရအောင်ပေးတဲ့အတွက်လည်းအကိုခွန်တာချိုလည်းကျေးဇူးတင်ပါတယ်။အမှတ်တရတော့အဲ့တော့ကမူကမန်လေးရဆိုတော့မန်လေးကလာတဲ့အချိန်မှာဒီမျက်လုံးအောက်ကဒီတောက်လျှောက်ကလေအဲ့တော့ကပိုးတွေဝင်တဲ့အချိန်မှာဒီရောင်တွေကတရတော့ကကိုယ်ထိုးထားလို့မျက်လုံးရရောင်တွေကအဲ့ဒါကိုတော့လေတော်တော်လေးမိတ်ကပ်တွေနဲ့အုပ်ပြီးတော့တရုပ်ဆောင်လာတယ်။ဒါပေမဲ့ဒါတောင်မှလေထွေလာကြည့်တဲ့အချိန်မှာနည်းနည်းအဲ့မျက်လုံးအောက်တွေပါလေဆိုတော်တော်လေးအချိန်လေးဆိုရဲအဲ့ဒါတော့အမှတ်တရပဲ။နည်းနည်းတော့ရုပ်တော့နည်းနည်းလေးပြက်မယ်ထင်တယ်အဲ့ထဲမှာတော့မျက်လုံးအောက်ကြီးကရောင်တွေရဆိုတော့လေအဲနည်းနည်းတော့ပြောင်းလဲဖြစ်တာပေါ့ကိုမဝစ်ကူးတဲ့ပုံစံမျိုးလေးတွေဝစ်တယ်ပြီးတော့အဲ့လို item မျိုးမလုပ်ဘူးလားလေလောက်ထားဆိုတော့နည်းနည်းတော့အဲ့လိုပုံစံပြောင်းလဲမှုလေးတော့နည်းနည်းရှိတယ်ဟုတ်အမှတ်တရဖြစ်ပါတယ်ဘာလို့လဲဆိုတော့ကိုလှုပ်ချင်တဲ့ character လေးကိုလည်းလှုပ်ခင်းပေးတယ်ပြီးတော့ကျတော့ကိုဟိုကိုဒီမှာမျက်လုံးအဲ့မှာမျက်လုံးအောက်ကလည်းတော်တော်လေးဟိုအမှန်တော့ဝက်ချန်နေစပြီးသူကပိုးဝင်သွားတာပိုးဝင်သွားပြီးဒီမျက်နှာတစ်ခုလုံးပေါ့နော်အဲ့လိုမျိုးဖြစ်သွားတာဆိုတော့ကိုအဲ့လိုဖြစ်နေတဲ့သားနဲ့အကောင်းဆုံးဟိုကတရုပ်ဆောင်ထားတယ်စူးစမ်းထားတယ်ဆိုတော့ကိုတည်းအမှတ်တရလည်းအများကြီးရှိတယ်ကိုလို့နဲ့ကလည်းအဲ့မှာတောက်လျှောက်တော့
啊，冇抽到嘞，是嘅，表哥嚟教嘅，表姐嚟教埋嘅，好。好嘅好，你在家里有冇弄啦？不弄，你在里边你嘛，所以放住嘢，黑里嘢嘛，煮落嘢吧。啊，你嘅路喺家里里面，喺家里出来就是嚟阿边讲咯，俾你。